နာမည်ကတော့ဒီနီလာဝင်းပါကိုရင်ကမတန်ဆန်းသူတယောက်ပါသုံးနှစ်သမီးမှာပိုလီယိုရောဂါပိုးကြောင့်မလို့မတန်ဆန်းသူဖြစ်ခဲ့ရတာပါအိမ်အောင်ပြုတ်ဆုံးဖြတ်ပြီးတဲ့အချိန်မှာဒီကိုရဲ့အိမ်အောင်ဘက်နဲ့ကိုရဲ့မိဘတွေကိုခေါ်ပြီးတော့တွေ့ပေးတာပေါ့နော်တွေ့ပြီးတဲ့အချိန်မှာအမေကဒီကျမရဲ့အိမ်အောင်ဘက်ကိုဗာပြောလဲဆိုတော့ဒါဒီချိန်မှာစဉ်းစားလို့ရသေးတယ်ချိန်မီသေးတယ်နောက်ပြန်ဆုတ်လို့ရသေးတယ်ဆိုပြီးပြောတယ်ပေါ့နော်ပတ်ဝန်းကျင်ကကြတော့လဲပေါ့နော်မတန်ဆန်းသူပဲဘာလို့အိမ်အောင်ပြုတ်နေမှာလဲဒီလိုတယောက်တည်းတသားရရနေပေါ့မတန်ဆန်းသူတွေဆိုတာပေါ့နော်တယောက်တည်းနေတော့မှပဲခက်ခဲနေကြတာအိမ်အောင်ပြုတ်လိုက်လို့ရှိရင်ဒုက္ခတွေရောက်ကုန်မှာပေါ့ဆိုပြီးတော့လည်းမြင်ကြတာရှိတယ်ကိုကိုတိုင်းလည်းအိမ်အောင်ပြုဖို့စဉ်းစားတဲ့အချိန်မှာငါရဲ့မတန်ဆွမ်းမှုအရာအဆင်ပြေပါမလားငါရဲ့အိမ်အောင်ဘက်ကငါ့ကိုရေရှည်စိတ်ရှည်ပါမလားတကယ်လို့များမတော်တဆအိမ်အောင်꿰ခဲ့ရင်ရောကိုခံနိုင်ရှိပါမလားဆိုတာမျိုးတွေစိုးရိမ်ခဲ့တာမျိုးရှိတယ်ပြန်ပြောရလို့ရှိရင်တော့ရည်စရာကောင်းတယ်ပေါ့နော်သူနဲ့ကိုနဲ့တွေ့ဆုံခဲ့တဲ့အဥ္စာလေးကဟိုအမှတ်တရလည်းဖြစ်တယ်ကျမရဲ့ဟာပေါ့နော်တငယ်ချင်းနဲ့သူနဲ့ကအလုပ်တစ်ခုလည်းမအတူတူလုပ်ကြတာပေါ့အဲ့တော့သူနဲ့ကိုနေကဖုန်းထဲမှာပဲခင်နေဖုန်းထဲမှာစကားတွေပြောပြကြတယ်နောက်ပြီးတော့သူကဒီဖုန်းထဲကနေပဲကိုယ့်ကိုပေါ့နော်ဒီလိုမျိုးချစ်ခွန်ပန်နေပေါ့ချစ်ခွန်ပန်ပြီးမှပဲကိုရီးယားလုံးကအပြင်မှာတွေ့မှုကြတာပေါ့နော်သူ့ကိုဘာလို့ရွေးချယ်ပြီးခဲ့ရလဲဆိုရင်တော့အဓိကကတော့ကိုယ့်ကိုမတန်ဆွမ်းသူလို့မမြင်တာလေပါတယ်ပေါ့နော်နောက်တစ်ချက်ကကြတော့ဒီသူ့ရဲ့အချစ်တွေသူ့ရဲ့နားလည်မှုတွေသူ့ရဲ့ဖေးမမှုတွေကြောင့်ပဲရွေးချယ်ဖြစ်ခဲ့တာပေါ့လေခက်ခဲတွေတော့အများကြီးရှိတယ်ပေါ့နော်အဲ့လိုအခက်ခဲတွေကြားရနေနားလည်မှုတွေဒီဖေးမမှုတွေကျင်နာမှုတွေနဲ့ပေါ့နော်လက်တွဲလာခဲ့တာအခုဆိုလို့ရှိရင်တော့အိမ်တော်သက်အစဉ်နှစ်ကြိုလာပြီပေါ့နော်မြို့သားနဲ့ကျမမိဘတွေရဲ့ဆက်ဆံရေးကကောင်းတယ်ပေါ့နော်အခုတော့ဘာလို့လဲဆိုလို့ရှိရင်ကျမစီကိုမိဘတွေကစားစရာတွေပါတယ်ထည့်ပေးရင်တော့မှပဲဒါကငါသမက်အတွက်တော့ဒါငါသမက်ဖို့ထည့်ပေးတာဆိုပြီးပြောကြရတယ်ပေါ့နော်ကဘာမှရှိတဲ့လူသားတွေကတဦးနဲ့တဦးချစ်ခင်ကြတယ်လက်ထက်ကြတယ်ဆိုတာဒါဘာဝတရားပဲပေါ့နော်မတန်ဆန်းသူတွေချစ်ကြတယ်လက်ထက်ကြတယ်ဆိုတာလည်းထူးဆန်းတဲ့ကိစ္စတော့မဟုတ်ပါဘူးအဓိကကတော့ပေါ့နော်ချစ်ခင်ကြတယ်၊ကျင်နာကြတယ်၊နားလည်မှုရှိကြတယ်၊ဖေးမကြတယ်ဆိုလို့ရှိရင်မတန်ဆွမ်းသူပဲဖြစ်ဖြစ်၊တန်ဆွမ်းသူပဲဖြစ်ဖြစ်ဒါမှမဟုတ်မတန်ဆွမ်းသူချင်းချင်းပဲဖြစ်ဖြစ်ပေါ့နော်ဒီပျော်ရွှင်စရာကောင်းတဲ့မိသားစုဘဝအိမ်အောင်တဲ့ဘဝကိုဖန်တီးနိုင်ကြပါတယ်